Hello မင်္ဂလာပါရှင်။ YouTube Channel နေပြန်လည်ကြိုဆိုလိုက်ပါတယ်။ဒီနေ့ကျွန်မရှင်းပြမယ့်သင်ခန်းစာကတော့ exam မှာပေါ့နော် Microsoft Word exam မှာကဏ္ဍရက်တဲ့အခါမှာကဏ္ဍရက်ရှိမှာ0တွေရိုက်လို့များတဲ့အကြောင်းကိုကျွန်မကဖြည့်ရှင်းပေးသွားမှာဖြစ်ပါတယ်။အဲ့ဒီဟာလေးကိုမရှင်းပြမီကျွန်မရဲ့ video file လေးကိုလည်း like and share subscribe နေပေးဖို့မမေ့ကြပါနဲ့ဦးနော်။ Okay သင်ခန်းလေးစလိုက်ရအောင်နော်။ပထမအဦးဆုံး Microsoft exam လေးကို double click နှစ်ချက်နှိပ်လိုက်ပါ။နှစ်ချက်နှိပ်လိုက်တာနဲ့ပထမအုပ်စုက page အားချေရမှာဖြစ်ပါတယ်။ page အားလေးကိုတစ်ချက်ချေရန်အတွက် page layout ကိုတစ်ချက်ဝေလိုက်ပါ။ Okay အဲ့ဒီဟာမှာ site အဲ့ဒီ site ထဲမှာရှိတဲ့ more paper site ကိုတစ်ချက်နှိပ်လိုက်ပါ။ Okay အဲ့ဒီဟာမှာ paper site က A4 နဲ့ရိုက်မှာအတွက်ကြောင့် A4 လေးကိုရွေးပါ။နောက်တစ်ခုက margin လေးကိုတစ်ချက်နှိပ်လိုက်ပါ။ margin လေးကိုတော့မှာကကျွန်မက 0.5 ထားမှာဖြစ်ပါတယ် left မှာကတော့နှစ်ဘေးမှာက1ထားမှာဖြစ်ပါတယ် right မှာက 0.5 bottom မှာလည်း 0.5 okay ပြီးတော့ okay လေးတစ်ချက်နှိပ်လိုက်ပါအဲ့ဒီဟာ page အားခြေတဲ့နည်းဖြစ်ပါတယ်နောက်တစ်ခုက font ရွေးရမှာဖြစ်ပါတယ် font ရွေးရတဲ့ home လေးကိုတစ်ချက်နှိပ်လိုက်ပါ okay အဲ့ဒီဟာမှာကျွန်မမြန်မာလိုရဲမှာအတွက်ကြောင့်ဝင် researcher တစ်ချက်နှိပ်ပြီးတော့ site မှာက searcher လေးကိုတစ်ချက်ရွေးလိုက်ပါပြီးတော့ okay အဲ့ဒီဟာမှာကျွန်မနံပါတ်တက်မှာအတွက်ကြောင့်01 okay အဲ့ဒီဟာဆိုမပေါ်ပေါ့နော်02 03အဲ့ဒီဟာကဏ္ဍရရှိမှာကျွန်မက0ပေါ်အောင်လုံးမအတွက်ကြောင့်အဲ့ဒီဟာကို0ပေါ်အောင်ဘယ်လိုရိုက်ရမလဲဆိုတော့ keyboard မှာရှိတဲ့ဓာတ်တွေးလေးကိုတစ်ချက်နှိပ်လိုက်ပါပြီးတော့01 okay အဲ့ဒီဟာဆိုရင်0ပေါ်သွားပြီနော်ဓာတ်တွေးလေးတစ်ချက်ရေးပြီးတော့02ဓာတ်တွေ03 okay အဲ့ဒီဟာရှေ့မှာကဏ္ဍရရှေ့မှာ0တွေပေါ်အောင်ရိုက်တာတွေဘာခံရမလဲဆိုတော့ keyboard မှာရှိတဲ့ဓာတ်တွေးလေးကိုခံပြီးတော့ရိုက်ရမှာဖြစ်ပါတယ်okay အဲ့ဒီဟာ01 02 03เนาะတကယ်တော့ကိုဟာ001เนาะဘလောက်ပဲခံရှင်ရှင်ကရှင်ရှင်အဲ့ဒီအချိန်မှာဓာတ်တွေးလေးကိုရှေ့မှာထားပြီးတော့ရဲရမှာဖြစ်ပါတယ်ဒီမှာ002เนาะ okay တကယ်လို့ကိုကဒသမနဲ့ရဲမယ်ဆိုရင်0.01 okay เนาะဓာတ်တွေးအဲ့ဒီဟာမှာဓာတ်တွေးလေးကိုခံရမှာဖြစ်ပါတယ်နော်အဲ့ဒီဟာလေးကိုအလဲမှာပို့ချင်အပေါ်မှာရှိတဲ့ဒီမှာစင်တာလေးကိုတစ်ချက်နှိပ်လိုက်ပါနော်အဲ့ဒီဟာကဏ္ဍမှာကဏ္ဍရှိမှာ0မပေါ်တဲ့အကြောင်းကိုကျွန်မဖြည့်ရှင်းပေးသွားတာဖြစ်ပါတယ်အဲ့ဒီဟာမှာကဏ္ဍရှိမှာ0ပေါ်အောင်အတွက်ဘာကိုခံရမလဲဆိုတော့ keyboard မှာရှိနေတဲ့ဓာတ်လေးလေးကိုခံပြီးတော့ရဲရမှာဖြစ်ပါတယ်okay အဲ့ဒီဟာလေးကိုရှင်းပြပြီးပြီဆိုတော့ကျမရဲ့ video file လေးကိုစာနဲ့ဆိုထိကြည့်ရှုပေးတဲ့အတွက်အများကြီးကျေးဇူးတင်ပါတယ်ရှင်ကျမရဲ့ video file လေးကိုလည်း like and share subscribe လေးနေပြီးဖို့မမေ့ကြပါနဲ့ဦးနော်အားလုံးရှင်လန်းချမ်းမြေ့ကြပါစေရှင်အားလုံးကိုကျေးဇူးတင်ပါတယ်ရှင် bye bye